ဒူဘိုင်းရဲ့အုပ်ချုပ်သူမိုဟာမက်ဘင်ရာရှက်မတွန်ကသူ့ရဲ့မိသားစုစားဖို့အတွက်တော်ဘယ်ရီသည်ဒေါ်လာ3တန်းဖို့တုံးဆွဲခဲ့ပါတယ်။သူစီမှာအိမ်တောင်ဖက်9ယောက်၊ကလေးအယောက်30နဲ့ဒေါ်လာ18ဘီလီယံတန်တဲ့မိသားစုတစ်ခုရှိပါတယ်။သူတို့ရဲ့စူပါရွက်လေးမှဆင်တော့ကိုပိုင်ရင်ငုတ်တင်မောပါရှိပါတယ်။သူတို့ရဲ့နန်းတော်ကြီးကလေးစိတ်လိုမျိုးပဲကြီးမားပြီးတော့မိသားစုခရီးတစ်ခုမှစတော်ဘယ်ရီတီးစားဖို့အတွက်ဒေါ်လာ3တန်းလောက်တုံးဆွဲခဲ့ပါတယ်။ရှေ့မူဟာမက်ငငယ်တော့မှဆိုတော့လက်စစ်မီးမရှိတဲ့အိမ်မှာကြီးပြင်းလာခဲ့ပါတယ်။သူ့ရဲ့မိသားစုအားလုံးကိုစုပြီးတော့ပန်ကာတစ်လုံးနဲ့အခန်းတစ်ခန်းအထက်မှာအတူတူအိတ်ခဲရတယ်လို့ဆိုပါတယ်။ယနေ့မှဆိုတော့အသက်84နှစ်ရှိနေပြီဖြစ်တဲ့ရှေ့ကဒေါ်လာ1ဘီလီယံတန်ကြီးရှိတဲ့နန်းတော်ကြီးအထက်မှာနေထိုင်နေတာပါ။နန်းတော်ကြီးကအေရီယာစတူယန်ပေ1.5တန်ကျဲဝန်ပါတယ်။စပီရယ်နန်းတော်ကြီးဟာအင်ပြူတော်ထက်28ဆပုံမကြီးမှာပါတယ်။ကြာချင်းတဲ့တက်ကလာအုံနဲ့စင်နေရှိတဲ့ကိုပိုင်းဒရိတ်ဆန်ယုံတစ်ခုရှိပါရင်စွန်ပလွန်ပင်နေနဲ့ပြည့်နေခဲ့တဲ့ဥယျာဉ်လည်းရှိပါရင်နန်းတော်ရဲ့ဧကခမဆောင်ကဧတဲ့တထောင်အထိဧကခနိုင်တာဖြစ်ပါရင်အတွင်ခန်းထဲမှာဆိုတော့ရွှေ22ကာရက်နဲ့မီးဆိုင်တွဲအခုနေရာပါရှိတည်ပါရင်အပြင်ဖက်မှာဆိုလည်းတင်းနဲ့ကွင်းနဲ့မြင်းဆောင်တွေရှိပါရင်ရှေ့ခ်မိုဟာမက်ကအနည်းဆုံးအိမ်ထောင်9ကျိန်ရှိပြီဖြစ်ပါရင်သူရဲ့အမဝမ်ခွဲကလွဲရင်တော့ကျန်တဲ့မိမအားလုံးနဲ့ကွာရှင်းထားပါရင်1989ခုနှစ်တုန်းကကျင်းပခဲ့တဲ့သူရဲ့မင်္ဂလာပွဲဟာဒေါ်လာ138တန်းကုန်ကျခဲ့တာပါ။စီအကြီးဆုံးမင်္ဂလာပွဲအဖြစ်ဂင်းနဲ့ကမ္ဘာစံချိန်တင်ခဲ့ပါရင်မင်္ဂလာပွဲအတွက်ထိုင်ခုံ1000ရှိတဲ့အာကစားကွင်းကိုလည်းတည်ဆောက်ခဲ့ပြီးတော့မင်္ဂလာပွဲဟာတပတ်လောက်ကြာမြင့်ခဲ့ပါရင်သူတို့သမီးရှေ့ခါဟင်ကတော့အဲ့ဒီအချိန်တုန်းကအသက်18နှစ်သာရှိနေသေးတာပါ။သူမကရှေ့ကူဟာမက်အတွက်ကလေး12ယောက်မွေးပေးခဲ့ပါလေဒါပေမဲ့ကလေးစုပေါင်းကတော့အယောက်30ရှိပါလေသူတို့တအူးစီကိုနေ့စဉ်ထောက်ပံ့ချေဒေါ်လာ15တန်းပေးသေးပါလေနိုင်ရှင်ကြည့်မယ်ဆိုတော့ BK ကသူ့ရဲ့သားသမီးတွေကိုဒေါ်လာ10တန်းသာချန်ထားပေးဖို့အတွက်စီစဉ်ထားတာပါရှေ့ကူဟာမက်ကတော့မင်းသမီးဟာရာနဲ့လက်ထပ်ခဲ့ပူပါလေဂရိနိုင်ငံကိုခရီးထွက်စဉ်ကသူတို့ရဲ့ဟိုတယ်ဈေးဟာဒေါ်လာ3,100ရှိခဲ့ပါလေသူတို့ရဲ့နောက်ထပ်အီတလီအားလည်းရခရီးဈေးကတော့ဒေါ်လာ7,500လောက်ရှိပါလေသူတို့ရဲ့အနွေရတီခရီးစဉ်တစ်ခုမှဆိုတော့ strawberry tea အတွက်ဒေါ်လာ3တန်းလောက်သုံးဆွဲခဲ့ဖူးတယ်လို့ဆိုပါရင်မင်းသမီးဟာရာကသူ့အတွက်အချွေအရန်ချစ်စိတ်လောက်ထားရှိတေးပါရင်ကလေးနှစ်ယောက်အတွက်ကုန်ကျစရိတ်ကတစ်နှစ်ကိုဒေါ်လာ4,900ရှိတယ်လို့တည်ရပါရင်သူတို့ကွာရှင်းပြတ်စေတဲ့ခါမှာတော့ဟာရာကဒေါ်လာ1,900ရောင်းချေရရှိခဲ့ပါရင်ရှေ့ကွာမက်ဖာပြင်တဲ့မော်ရိုကိုနဲ့ဆွစ်ဇာလန်တို့မှလည်းပိုင်ဆိုင်မှုရှိနေတေးပါရင်သူ့ရဲ့ဒေါ်လာ1,400ရှိတဲ့စူပါရွက်လေးနဲ့အပန်းဖြေခီးထွက်ရတာကိုနှစ်သက်သူတယောက်ဖြစ်ပါရီအရှင်932ပြည့်ရှိပြီးတော့ရခင်ကကဘာပေါ်မှာအကြီးဆုံးရွက်လေဖြစ်ခဲ့သေးပါရီအဲ့ဒီမှာဆိုတော့အခန်း50 disco တို့လိုမျိုးပါဝင်သေးပါရီအခန်းရဲ့အတိုင်းတွေမှာ fiber optic မီးဝေထည့်သွင်းထားပါရီတင်မောတာ135ဦးအတွက်နေရာအလုံးအလောက်ရှိပြီးတော့ကိုပိုင်ရင်ငုတ်တင်မောကလည်းပါရှိနေသေးပါရီရှေ့မှာ map စီမှာကိုပိုင်ကြက်လျင်သစင်းမကရှိပါရီအဲ့ဒီအထက်ကမှဘိုးအင်း94400ဒူဘိုင်း A11 ကိုပို့ပြီးတော့တဘောကျနေတဲ့ပါရီဒါဝေကိုသူ့ရဲ့ပုံကိုရေးဆိုင်ရနဲ့အလုတ်ခီးစင်တဲ့အတွက်အတုံးပြူပါရင်ကြက်လျင်အထဲမှာဆိုတော့အရွယ်အစားကင်းဘက်ပါတဲ့အိတ်ခန်းတွေကနေကိုပိုင်ယုံခန်းသမင်းစားခန်းအထိအပြည့်စုံပါဝင်ပါရင်တော်ဝေမင်းသမီးလေးရဲ့အတွက်အလားပြင်ဆိုင်တစ်ခုတောင်ပါရှိသေးတယ်လို့ဆိုပါရင်ရှေ့ကွာမက်ကအနုပညာကိုမျက်နှိုးတဲ့လူတယောက်လည်းဖြစ်ပါရင်ပကြီကားဝင်တဲ့ရုပ်ထုရဲ့အပြင်ပြိုင်မြင်းတွေကိုလည်းပိုင်ဆိုင်တင်ပါရင်ဒါတော့ဒူဘိုင်းအရှိမင်းသားနဲ့အတူကိုဒေါ်ဖင်စတေဘယ်ကိုစီမံခန့်ခွဲနေပါရင်1992ခုနှစ်ကတည်းကကမ္ပဏီဟာအနိုင်ရမြင်းကောင်ရေ9000ကျော်ကိုမွေးမြူနိုင်ခဲ့ပါရင်ကြည့်ရှုပေးကြပရိတ်တမ်းများအလုံးကျေးဇူးတို့တင်ရှိပါခင်ဗျာ။